မေရိကန်ပြည်ထောင်စုအနေနဲ့ထိုင်ဝမ်အရေးနဲ့တောင်တရုတ်ပင်လယ်ပြင်အရေးတွေကိုဝင်ရောက်ဆွတ်ဖက်နေတာကိုရပ်တန့်ပါလို့တရုတ်ကာကွယ်ရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဘုံမိုးကြီးဝူချင်းကနိုဝင်ဘာလ30ရက်နေ့ကြာသပတေးနေ့တုန်းကပြောဆိုခဲ့ပါတယ်အမေရိကန်ကထိုင်ဝမ်ကိုလက်နက်ထောက်ပံ့နေတာနဲ့လက်ရှိထိုင်ဝမ်မှာအာဏာရနေတဲ့တိုးတက်သောဒီမိုကရက်ပါတီ DPP ရဲ့တရားခွဲထွက်ရေးနဲ့လွတ်လပ်ရေးရည်တည်ချက်ဟာထိုင်ဝမ်ကိုလက်နက်ကိုတောင်တစ်ခုလိုရန်အိုးတစ်ခုလိုဖြစ်စေပြီးပိုမိုအန်ရဲကြီးမားစေတယ်လို့ဟူချင်းကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။民進黨當局以美謀獨正在把台灣變成တိုးတက်သောဒီမိုကရက်တစ်ပါတီအနေနဲ့ထိုင်ဝမ်လွတ်လပ်ရေးအတွက်အမေရိကန်ရဲ့အကူအညီကိုတောင်းခံနေတာဟာထိုင်ဝမ်ကိုအလွန်အန္တရာယ်ကြီးတဲ့ရန်အိုးတစ်ခုလိုပြောင်းလဲပစ်နေတာနဲ့တူနေပါတယ်။ဒီရည်တည်ချက်ဟာထိုင်ဝမ်ကိုအန္တရာယ်တွင်းနဲ့ကိုတွန်းပို့နေတာဖြစ်ပြီးထိုင်ဝမ်ပြည်သူတွေပေါ်အလွန်ကြီးမားတဲ့ဘေးဆိုးကပ်ဆိုးကြီးကြားရောက်စေမှာဖြစ်ပါတယ်ထိုင်ဝမ်ရဲ့လုံခြုံရေးဟာငြိမ်းချမ်းတဲ့ထိုင်ဝမ်ရေလက်ကြားဆက်ဆံရေးဖြစ်ပေါ်တိုးတက်မှုအပေါ်မှာသာအခြေခံပါတယ်အမေရိကန်လို့လက်နက်အနည်းငယ်အပေါ်မှာအခြေခံတာမျိုးမဟုတ်ပါဘူးထိုင်ဝမ်မှာ January 13ရက်နေ့ရွေးကောက်ပွဲမကျင်းပမီတရုတ်ရဲ့သတိပေးချက်အခုလိုထွက်ပေါ်လာတာပါထိုင်ဝမ်လက်ရှိအာဏာရတိုးတက်သောဒီမိုကရက်ပါတီ DPP ဟာပုံမလွတ်လပ်ပြီးဒီမိုကရေစီရှိတဲ့ထိုင်ဝမ်ဖြစ်ဖို့လိုလားပါတယ်။ဒါပေမဲ့လည်းတရုတ်ထိုင်ဝမ်အရေးမှာစစ်ရေးဟာရွေးချယ်စရာနည်းလမ်းမဟုတ်ဘဲဆွေးနွေးဖြည့်ရှင်းသွားမယ်လို့ DPP ပါတီရဲ့သမ္မတနဲ့ဒုတိယသမ္မတလောင်းတွေကပြီးခဲ့တဲ့ရက်ကပြောဆိုထားပါတယ်။အမေရိကန်ပြည်ထောင်စုအနေနဲ့ထိုင်ဝမ်အရေးနဲ့ပတ်သက်ပြီးတရုတ်ပြည်တပြည်တည်းမူကိုပဲဆက်လက်ကင်ဆွဲမှာပါလို့သမ္မတဂျိုးဘိုင်ဒန်ကပြီးခဲ့တဲ့နိုဝင်ဘာလလေကတရုတ်သမ္မတရှီကျင်းပင်နဲ့တွေ့ဆုံစဉ်ပြောဆိုခဲ့ပါတယ်။ဒါပေမဲ့လည်းအမေရိကန်ပြည်ထောင်စုဟာထိုင်ဝမ်ရဲ့ကိုကာကွယ်ရေးအတွက်ကူညီပေးသွားဖို့ချမှတ်ထားပါတယ်။တချိန်တည်းမှာပဲမြန်မာနိုင်ငံအရှိမြောက်ဒေသတရုတ်မြန်မာနယ်စပ်မှာတိုက်ပွဲတွေပြင်းထန်နေတဲ့အပေါ်ချက်ချင်းအပြစ်ရဖို့နဲ့ငြိမ်းချမ်းရေးအတွက်ဆွေးနွေးဖို့တရုတ်ကာကွယ်ရေးဝန်ကြီးဌာနကနိုဝင်ဘာလ30ရက်နေ့မှာတဆက်တည်းတိုက်တွန်းပြောဆိုခဲ့ပါတယ်။中方高度关注缅北局势，积极劝和促谈。တရုတ်အနေနဲ့မြန်မာပြည်မြောက်ပိုင်းကအခြေအနေတွေကိုအနီးကပ်စောင့်ကြည့်နေပါတယ်။အဖွဲ့အားလုံးအနေနဲ့အ мян ဆုံးအပြစ်ခတ်ရစဲပြီးငြိမ်းချမ်းရေးအတွက်တွဲဆုံဆွေးနွေးဖို့တိုက်တွန်းပါတယ်။အခုတစ်ချိန်တရုတ်တောင်ပိုင်းစစ်ဌာနချုပ်ရဲ့စည်ရေးလေ့ကျင့်မှုဟာနေဆက်ဒေသတည်ငြိမ်ရေးနဲ့နေဇဒေတာနေပြည်သူတွေရဲ့လုံခြုံရေးအတွက်တပ်ဖွဲ့တွေအနေနဲ့အလျင်အမြန်လှုပ်ရှားနိုင်မှုနေဇတ်ကိုလုံခြုံအောင်အလျင်အမြန်ပိတ်ဆို့ကာကွယ်နိုင်မှုအပါအဝင်တပ်ဖွဲ့တွေရဲ့ပြစ်အားကိုပါစမ်းသပ်ဖို့လေ့ကျင့်နေတာဖြစ်ပါတယ်ဘယ်လိုအချိန်အခါမျိုးမှာဖြစ်ဖြစ်မမျှော်လင့်တဲ့အခြေအနေတွေကိုရင်ဆိုင်လာရရင်အစင်းသင်းရှိနေဖို့အတွက်အမြင့်ဆုံးတက်လှန့်ထားပါတယ်အော်တိုဘာလ28ရက်နေ့ကညီနောင်3ဘွဲ့မဟာမိတ်တပ်တွေ2029စစ်စင်ရေးစတင်ခဲ့ပြီးရှမ်းပြည်မြောက်ပိုင်းတရုတ်မြန်မာနယ်စပ်အပါအဝင်နယ်မြေတချို့ကိုတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။အထူးသဖြင့်တော့ရခိုင်ဗမာပြည်ကွန်မြူနစ်ပါတီထိန်းချုပ်ခဲ့တဲ့နေရာဟောင်းတွေဖြစ်ပြီးကိုကန့် MNDAA ကလက်လွတ်ဆုံးရှုံးခဲ့တဲ့ချက်အခြားကြားတဲ့နေရာတွေကိုတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ TNLA တအံပလောင်နဲ့ AA ရခိုင်တပ်မတော်တွေကလည်းသူတို့အခြေစိုက်ရာဒေသတွေမှာစခန်းသိမ်းတဲ့နယ်မြေသိမ်းထိုးစစ်တွေပြုလုပ်နေပါတယ်။အနာသိစစ်ကောင်စီကတော့ဒီထိုးစစ်နောက်ွယ်မှာပြည်ပနိုင်ငံတွေကကူညီနေတယ်လို့စွပ်စွဲပြီးစစ်ကောင်စီရဲ့သတင်းစာတွေကကျူးကျော်စစ်လို့နိုဝင်ဘာလလယ်လောက်ကဖော်ပြပြောဆိုခဲ့ပါတယ်။ဒါပေမဲ့ဘယ်နိုင်ငံလို့တော့ဖော်ပြခြင်းမရှိပါဘူး။ပြီးခဲ့တဲ့ရက်သက်တပ်ပတ်ထဲတုန်းကတော့တရုတ်စစ်သင်္ဘော၃စင်းဟာချစ်ကြည်ရေးဆိုကရန်ကုန်မြို့ကိုရောက်ရှိလာခဲ့ပြန်ပါတယ်။အခုလိုအချိန်မှာပဲတရုတ်ယူနန်ပြည်နယ်ကနေတိဘက်ကိုဖောက်လုတဲ့ရထားလမ်းရဲ့ယူနန်ပြည်နယ်လီချန်းမြို့ကနေရှီအောင်ယဉ်ကျေးမှုတွေရှိတဲ့တိဘက်ရှန်ဂရီလာလမ်းပိုင်းကိုနိုဝင်ဘာလ26ရက်နေ့ကစတင်ဖွင့်လှစ်လိုက်ပါတယ်။ယူနန်ပြည်နယ်ကနေတိဘက်အထိမိုင်2500လောက်ရှိတဲ့ရထားလမ်းကိုတရုတ်အစိုးရကဖောက်လုပ်နေပြီး2025ခုနှစ်မှာပြီးစီးမယ်လို့ဆိုပါတယ်။တိဘက်ကိုတရုတ်ပြည်ရဲ့နေရာ8ခုလောက်ကနေသွားနိုင်တဲ့အလွန်ရှည်လျားတဲ့ရထားလမ်းတွေနဲ့ဆက်သွယ်ထားပါတယ်။တိဘက်ကိုတရုတ်က1950ခုနှစ်မှာဝင်ရောက်သိမ်းပိုက်ခဲ့ပြီးတရုတ်ပိုင်ကိုပိုင်အုပ်ချုပ်ခွင့်ရဒေသအဖြစ်သွတ်သွင်းခဲ့ပါတယ်။ယထာလန်းတွေကနေဟန်တရုတ်တွေတိဘက်ဒေသကိုဝင်ရောက်လာပြီး
တိဘက်ယဉ်ကျေးမှုတွေကိုဖုံးလွှမ်းသွားမှာကိုတိဘက်တွေကစိုးရိမ်နေပါတယ်။ဒါပေမဲ့တရုတ်ကတော့ဒါကိုငြင်းဆန်ပါတယ်။တိဘက်ဒေသအငြင်းပွားမှုအတွေ့တရုတ်အနေနဲ့ဒလိုင်လာမာဦးဆောင်တဲ့တိဘက်ခေါင်းဆောင်အနေနဲ့ဆွေးနွေးဖို့ကိုအမေရိကန်ကတွန်းအားပေးတဲ့ဥပဒေတရက်ပြဋ္ဌာန်းနိုင်ဖို့အတွေ့မူကြမ်းကိုပြီးခဲ့တဲ့နိုဗင်ဘာလ29ရက်ဗုဒ္ဓဟူးနေ့တုန်းကတော့အမေရိကန်လွှတ်တော်နိုင်ငံသားရေးရာကော်မတီကအတည်ပြုခဲ့ပါတယ်။ဗုဒ္ဓဘာသာဖုံးတော်ကြီးဒလိုင်းလာမာဦးဆောင်တဲ့တိဘက်ခေါင်းဆောင်အနေနဲ့နောက်လိုက်နောက်ပါတွေဟာအိန္ဒိယနိုင်ငံဒါရန်ဆလာဘ်ဒေသမှာခိုလုံနေပြီးတိဘက်လွတ်မြောက်ရေးကိုဆက်လက်ကြိုးပမ်းနေဆဲဖြစ်ကြောင်းဒီတစ်ပတ်အာရှနိုင်ငံရေးအစီအစဉ်